အလုံးမဲမိကလာပါသမီးတို့ကတော့ group 1ပဲဖြစ်ပါတယ်သမီးတို့ကဒီနေ့လိမ္မာကြတော့မယ်ပြချက်ကိုတင်ပြသွားမှာဖြစ်ပါတယ် group member တွေကတော့202-270-572-575-575-599-604-609-633တို့ပဲဖြစ်ပါတယ်ဟေးခွရှလာငါတော့တဲ့ညောင်းတာပဲဟိုဟာကြီးရဒီရကြီးရโอเคအစားစားတာတော့မှဘယ်စားစားကောင်းလဲဘယ်စားစားမကောင်းလို့ငါကြီးပဲရွေးနေရဲ့အေးမင်းကပြောတော့မယ်မင်းကကြည်ယုံနေကြည်ရတာမောင်ရင်အစာကိုလမ်းယူရတာငါပါကွာဟေးဟေးအငွေ့တထောင်တောင်းနဲ့ကောင်းချင်းပဲဖြစ်ဖြစ်မဆလာနဲ့တင်းနေတဲ့စတားဟင်းပဲဖြစ်ဖြစ်ကိုမျက်စိကကြည်ယုံကြည်ရတာကိုရှင်လက်ကလမ်းယုံလမ်းရတာဟောဒီကိုချေတော့ကမင်းတို့ကိုတင်မသွားရင်ရှောက်ပါမလားမောင်တို့ရဲ့ဟာဟာအကိုလေးတို့မှကြားပါကောနေဟောဒီမောင်မောင်ရှိသွားလေကမွားရင်အစားတွေဟာအလဟကဖြစ်ကုန်တော့မှာပေါ့လေဟင်မဟုတ်ဘူးမဟုတ်ဘူးကျမကအလောက်အများဆုံးကျမနှာခမ်းနီနီကလေးတာဖွင့်မပေးရင်ဘယ်အစားမှဝင်လို့မရဘူးကြည်ဒီတခါကျမရဲ့ဟောဒီနှာခမ်းနီနီကိုအတင်းပိတ်ထားမသိလားဟင်ဟေးဟုတ်တော့ဟုတ်တာပဲဟဲ့ဟောတဲ့ပြီအကိုကြီးဝမ်းကအသက်တာဆုံးသူ့မှာဘာမှမလုပ်ရဘူးဒီကွယ်သူများကယူပေးဝါပေးတဲ့အစားတွေသူကြီးအယုံယူတယ်ဟာဒါမျိုးတော့ तू ဖြစ်တယ်ဟေ့ကြိတ်ပြီးစီးစိတ်ခံနေတာကွဲ့ဒါကြောင့် तू အဝဆုံးဖြစ်နေတာတာကြည့်အကိုကြီးဝမ်းကိုဆန္ဒပြမယ်ကျမကတကားကိုဖွင့်မသေးဘူးပိတ်ထားလိုက်ပြီဟေးဟေးဒီကစားကိုကြီးဝမ်းကိုဆန္ဒမပေးဘူးနာကားတော့မျက်စိကိုမဝင်ဘူးမိတ်ထားမယ်ဟေ့တို့ကလည်းလုံးဝမလို့ရှာပေးနေမယ်ကျမကလည်းစကားကိုမပြောတော့ဘူးနှာခမ်းကိုပိတ်ထားမိ။အိုးပိုက်စားလိုက်တာဒီကြိုကြိုမြင်နေပြီ။ငါမျက်စိတွေဝေဝါးလာပြီ။နှာခမ်းတွေကဖြူဖက်ဖြူရော်ဖြစ်လာပါလား။အာငါရဲ့သွားတွေနာလာပြီ။အမေလေငါချင်တဲ့လူလုံးမရတော့ဘူးချင်းနေလာပါလား။ဟေးငါညီလည်းလာမတော့ကူကြီးဝမ်းဟာအလကဘာတခုမှအတော့မကြဘူးလို့ယူနေနေကြတယ်။မှန်တော့ကူကြီးဝမ်းကကိုခနာတခုလုံးရဲ့အားပေးတဲ့စက်ကြီးပဲပေါ့။ငါညီတို့ငါညီနဲ့နှမတို့ရှာပေးတဲ့အစာကိုဟိုဒီကူကြီးဝမ်းကအောင်းပြင်းညအောင်လုပ်ပေးသေးတယ်။အစာကောင်းကောင်းကျင်ရတော့တွေးတော့ဖြစ်လာပြီးငါညီနဲ့နှမတို့စီပြန်ဖို့ပြီးတော့မဟုတ်လားကွ။ဒါကြောင့်လည်းမင်းတို့တို့မှာခွန်အားဖြစ်လာပြီးကြီးကြလာနိုင်တာပေါ့။ရှင်းလူကြီးများကလည်းဝမ်းတလုံးကောင်းရင်ကောင်းမခဲဘူးဆိုကြတယ်မဟုတ်လား။အေးအစစ်စစ်ကကပီတူတလီမှာတမင်းမဆောင်ဒီတင်းနေကြလို့ကျွန်တော်တို့ကကျွန်တော်တို့တွေကျွန်တော်ကိုပါပြီးကိုကြီးဝမ်းရဲ့ကျွန်မလည်းမတော်ပါတယ်ကိုကြီးဝမ်း။ဘာဖြစ်ထားကြထားကြအားလုံးအလုံးလုံးကြစီလုံးညင်ညာအောင်ချောင်းဖြာတဲ့ကွ။အာအညီနဲ့နမတို့အလုံးအလုံးလုံးကြမှာကိုကြီးဝမ်းတို့မိသားစုတို့တချာသားကြမယ်ကွဟုတ်ကဲ့အကိုကြီးကြီးနေတို့နမတို့ဒီမှာကြပါတော့မယ်ကြီးစုပြီးရဲ့တငယ်ချင်းများနဲ့တီချေတို့ကိုကျေးဇူးအထူးတင်ရှိပါရှင်အမပါသွားရင်လည်းခွလို့ပြီးဖို့တောင်းဆိုချင်ပါတယ်